မြန်မာနှုတ် channel ကိုအစင်တဆိုင်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမိယဇလန်းကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလန်းလေးကတော့စာရေးဆရာအကသောရေးသားထားတဲ့စုံထီကြီးဥပဒါနဲ့လက်ပြဝတ်တဲ့ညဇလန်းလေးကိုပရိသတ်ကြားနားဆင်ရမှာဖြစ်ပါတယ်လက်ပြလှတယ်ဆိုတာတရေသစီတွေကိုလွယ်လွယ်မြင်နိုင်တာတရေသစီတွေကသူများတွေထက်လွယ်လွယ်ပူကတ်နိုင်တာကိုခေါ်တာတဲ့ဗျအဲ့ဒီတိုင်းဆိုရင်ကြောက်ညမထွေးရလဲလက်ပြလှတယ်လို့ပြောရမယ်သူကအငဲလလိုလူတွေမြင်မြင်နေရတယ်လို့ပြောတာပဲသူကတိုက်ကလာတာနဲ့များဆိုင်မလားတော့မပြောတတ်ပါဘူးဗျတရက်တော့ရွာအနောက်ပိုင်းကဒေါ်လုံးကြီးအသေးအံနေမကောက်ဖြစ်နေပါရောသူကကြောက်မင်းနဲ့ညီမတဝမ်းဝဲတော်တယ်ဆိုတော့အမျိုးနည်းတွေလို့ပဲပြောရမှာပေါ့ကျုပ်တို့အညာသားဆိုတာကလည်းဆွေမျိုးဆိုရင်တိတ်ခင်ကြတဲ့အမျိုးမဟုတ်လားဗျတချို့ဆိုဆွေမျိုးလို့တော့မခေါ်ဘူးရှင်မျိုးလို့ခေါ်ကြတာဗျဒီတော့လဲအမျိုးတွေကတရရောက်နေမကောင်းရင်ကျဲနဲ့အမျိုးတွေကဝါမီဂယုဆိုင်ကြရတာကထုံးစံပဲဗျအမျိုးရင်းတဲ့လူတွေဆိုရင်လူမမအိမ်ကအိမ်မှုကိစ္စတွေကိုဝိုင်းငူပေးကြလူမမစားဖို့တောက်ဖို့ချက်ပြုတ်ပို့ကြပြီးတော့လူမမအိမ်ကလူတွေစားတောက်ဖို့ပို့ကြတယ်ဆေးကဝါကောင်းရှိလဲညွှန်ကြကူကြနဲ့ပေါ့အဲ့ဒီအရာကလေးတွေဘာတွေရှိလဲကူထိန်ပေးတတ်ကြတယ်အမျိုးကြီးဝေးတယ်ဆိုရင်တော့ဟဲလေးပါလေချက်ပြီးတော့တရေမေတော့တက်ကြသေးတာဗျအခုဒေါ်လုံးကြီးနေမကောင်းဖြစ်တယ်ဆိုတော့သူ့အိမ်ကိုကျုပ်တို့သွားကူရတာပေါ့ဗျဒေါ်လုံးကြီးကအပြိုကြီးဗျတောက်ထောက်သမီးကံကလည်းမရှိဘူးသူ့ညီမကဒေါ်လုံးသေးရလေတရွာသားနဲ့အိမ်အောင်ကြပြီအောက်ပြည်အောက်ရဘက်ကိုဆင်းသွားတယ်ဆိုတော့ပြုစုမဲ့လူလည်းမရှိဘူးပေါ့ဗျဒီတော့အမျိုးရင်းတွေကပဲဝိုင်းကူညီပြီးပြုစုပေးရတယ်ကျုပ်တို့လည်းနိုင်နိုင်သလိုကူပေးပါတယ်ဒါပေမဲ့ဒေါ်လုံးကြီးကမိမဆိုတော့မမေတားအဖော်လီတော့ညာရင်ညာတာလိုအပ်တယ်ပေါ့ဒီကအဖေရဲ့အမိန့်နဲ့အိမ်ကအငယ်မနှစ်ယောက်ဒေါ်လုံးကြီးရဲ့အိမ်မှာသွားနေပြီးပြီကိုကြီးပြေးတယ်ဆိုပါတော့ဗျာဒေါ်လုံးကဘာဖြစ်မှန်းတော့မသိဘူးဗျာအစာအတော့ပြက်ရကနေခြောက်လောက်ကြားတဲ့အခါမှာတကိုယ်လုံးပိန်ချုံပြီးတော့လဲကျသွားတာပဲအဲတခုကတော့ဗတ်ကြီးတော့ပူလာတယ်ဗျာအသက်ငယ်ရင်တော့ကိုဝင်ရှိနေတယ်လို့ပဲထင်ကြပါအခုဒေါ်လုံးကြီးကအသက်60ကျော်80နားကပ်နေလို့သာမထင်ကြတာဗျာစေးစရာဥမဲ့ကြီးကတော့ဖြင်းဆွဲတာလို့ပြောတယ်။အစာတောင်းဝင်တော့တနေ့ထက်တနေ့ပိုဆိုးတယ်ဆိုပါတော့။ဒီနေ့တော့ကျုပ်လည်းအားနေရတဲ့ဒေါ်လုံးကြီးရဲ့အိမ်ဘက်ကိုထွက်လာခဲ့တယ်။ဘာကူညီပေးရမလဲဆိုပြီးသွားရင်ဒေါ်လုံးကြီးရဲ့အိမ်ထဲကိုဝင်ခဲ့လိုက်တယ်ဗျ။အငယ်မအိမ်ပေါ်အတက်ဆင်းလို့တဲ့လှေကားဥမငုတ်တုတ်ထိုင်ရင်ခင်းရက်တွေတင်နေပါလေရောဗျ။ကျုပ်လည်းဝင်လာရောအငယ်မကျုပ်ကိုမျက်မှောင်ကျုပ်ပြီးချစ်နေတယ်ဗျ။ဟဲ့ငယ်မငါဘာလုပ်ပေးရမလဲ။နင်တို့သုံးပုံဆွဲဖို့ရေရောရှိရလားမရှိရေထမ်းပေးမယ်ဟာကိုလက်ကလည်းရေထမ်းတာများတယောက်တည်းလားပေါ့ဘာဖြစ်လို့လူသုံးလျောက်လာခေါ်လာတာလဲအငယ်မလှမ်းပြီးတော့ကြုတ်ဖြစ်ကြောက်အံ့အံ့ဖြစ်သွားတယ်ဒါနဲ့အနောက်ကိုလှည့်ကြည့်လိုက်တော့ခြံတကားဝအနားမှာလူဆိုလို့ကြုတ်တယောက်တည်းရှိတာဗျဒါနဲ့အငယ်မကိုကြည့်လိုက်ရင်ဟဲ့အငယ်မနေဘာလို့ရှောက်ပြောနေရလဲဒီမှာငါတယောက်တည်းရှိတာပါဟာအကိုလက်ကတော့ပြောတော့မယ်ခုနကလူကြီးသုံးယောက်ပါလာတယ်လေတယောက်ကအင်းကြီးအကွက်ကြီးနဲ့ခုနကတည်းကအိမ်မေးကိုဝင်သွားကြတယ်မဟုတ်လားကျုပ်ဖြစ်ကြောတော်ချမ်းလာတယ်ဗျာဒါနဲ့ပဲအငယ်မနဲ့ဆက်မပြောချင်တော့လို့ရေထောက်မို့ယူအောင်အိမ်မေးကိုထွက်လာခဲ့တယ်အိမ်မေးကရေကပြင်းမှာတော့နှိုးညာညမအဝတ်တွေရှော့ဖွက်နေတယ်ဗျာကျုပ်လာတော့ကျုပ်ကိုမောကြည့်အကိုလက်လာတာနဲ့အတော်ပဲအဝတ်ရှော်ရင်ရေကုန်တော့မယ်ရေလေးပါလေထမ်းပါပေးအောင်အေးပါဟာငါလည်းကိုရအောင်ဆိုပြီးလာခဲ့တာပါဟ။ကျုပ်ကရေပုံးနဲ့တဘို့ဆွဲယူ။ဟဲ့ဒါနဲ့အငယ်မဘာတွေဖြစ်နေရလဲ။အိမ်ရေးတွေဘာတွေပြက်ပြီးမြင်းကြီးရတွေမြင်းနေရလား။ကျုံမီတော့နှုတ်ညာညမအလန့်တကြားနဲ့ဟဲ့အကိုလက်ကိုလည်းပြောတယ်လား။ဟင်ဒါဆိုနင့်ကိုပြောတာများလား။ပြောတာပေါ့အကိုလက်ရ။ပြောတာတွေကလည်းကြောက်စရာကြီးတွေ။သူ့မျက်လုံးနဲ့လူတွေတွေ့တွေ့နေရတယ်တဲ့။ဟိုရက်ကလည်းအိမ်မော်လူတွေတက်လာပြီးတော့အကြီးတော်လုံးကိုထမ်းကြည့်နေကြတယ်ဆိုပဲသူပြောတဲ့နေရာကိုတမိကြီးတော်လည်းဘာမှမတွေ့ပါဘူးဟိုရက်ကတော့အကြီးတော်လုံးချိန်ရင်မှလူတွေထမ်းနေကြရင်အကြီးချုပ်ထားတဲ့စောင့်ကိုဝမ်းဆွဲနေကြတယ်လို့ပြောတယ်ဒီလူတွေစကားပြောနေတာလဲစုညံ့နေတာပဲတဲ့ထူတော့ထူနေပြီဟာအငယ်မကတိုက်ကလာတာဆိုတော့အကန္နာတရေသစီတွေကိုမြင်နေရတာများလားဒီလူတွေဖျားတရားများများလုံးကြစားနိုးညာမအောင်ပြောပြီးတော့ကျုပ်ရေချမ်းပုံးလေးထမ်းပြီးအဲ့ဒီအိမ်ကနေထွက်လာခဲ့တယ်
ဒေါ်လုံးကြီးအိမ်နဲ့လေးငါးအိမ်လောက်လှမ်းတဲ့အိမ်မှာရှိတဲ့ရင်းနှီးနဲ့ကနေရင်းငင်ပေးနေပါလေရောရေတန်းရေးသုံးလေးထန်းလောက်ရတဲ့အခါမှာနွားတွေမောင်းလာတဲ့ဥပဒါနဲ့တွေ့ပါရောဗျာဟေးလက်ကောင်ဘယ်ဟိုရေတွေထန်းနေရလဲကွာဟာဥပဒါနဲ့တွေ့ရအတော်ပဲဗျာကျုပ်ပြောစရာရှိလို့ဗျာအခုတလောအငယ်မထူးဆန်းနေတယ်ဥပဒါနွားရိုက်တဲ့ကြင်ကိုမြေကြီးမှာထောက်ရင်စိုးစမ်းမအောင်ဘလို့တွေထူးဆန်းတာလဲကွာကျုပ်လည်းရေထမ်းမောင်းကိုမြေပေါ်ချရင်ဒီလိုဥပဒါရဲ့အငယ်မနေမကောင်းဖြစ်တဲ့ဒေါ်လုံးကြီးရဲ့အိမ်မှာသွားပြီးနေပင်းနေတယ်မဟုတ်လားအဲ့ဒါအခုတလောလူစင်းနေတွေ့နေရတယ်လို့ပြောတယ်ကြဒါပေမဲ့ကျုပ်တို့ကြည့်လိုက်တော့လဲဘာဆိုဘာမှကိုမရှိဘူးဗျာအဲ့ဒါမဟုတ်မှလည်းရောတရေတွေများလားလူတွေရံမပြုတ်ဘူးဆိုရင်တော့တရေလို့ပြောတာတက်ပရလောကသားလို့ပြောလို့ရမှထင်တယ်ကွာဒါပေမဲ့နာမကျန်းဖြစ်နေတဲ့လူရဲ့အိမ်မှာဒီလိုမျိုးအရေးရောင်နေများများတွေ့ရမကောင်းဘူးဟိလူနာအတွက်စိုးရင်ရတယ်ကွာဟာဟုတ်လားဗျာဒီလိုကွာလူမမတယောက်ကလူစင်းနေကိုနဲ့တခါမှမမြင်ဘူးတဲ့မသိဘူးတဲ့လူတွေကိုနားမှာမြင်နေရပြီဆိုရင်အဲ့ဒါသေတော့မှနိမိတ်ပဲဟိပြောရင်တော့ပရလောကကိုမြင်ရတဲ့လူကသေတော့မင်းဆိုတဲ့အတိတ်ပဲပေါ့ကွာသူမြင်နေရတာတွေကပရလောကသားတွေကိုဒါဆိုဒေါ်လုံးကြီးလည်းစိုးရင်ရတယ်ပေါ့နော်ဒါတော့သူ့ကိုခုနေတဲ့ဆေးစရာတွေအတိအဆုံးဖြစ်မှာပေါ့ကွာတခုခုထိုးရင်တော့ငါ့ကိုလာပြောပေါ့ကဲငါသွားပြီဟိဥပဒါနွားတွေကိုမောင်းချသွားတယ်သူပြောတာနားထောင်ပြီးကြောက်တောင်မှခဏခဏဖြစ်သွားတာပါပဲဥပဒါပြောတဲ့အတိုင်းပဲဗျ၃ရက်လောက်နေတော့ဒေါ်လုံးကြီးအမောဖောက်လာပါလေရောအမောဖောက်တယ်ဆိုတာနှလုံးကြီးပြူပြီးနှာခေါင်းကပွားစီပွားစီဖြစ်ရင်အသက်ကမနေပြူပြဲပြီးရှုံနေရတာကိုပြောတာဗျဆွေမျိုးရင်းတွေလည်းအကုန်ပြေးလာကြတာပေါ့ဆေးစရာဥမက်ကြီးကိုခေါ်ပြတော့ဥမက်ကြီးကခေါင်းခါပြတယ်အချိန်နေမကောင်းဘူးဆိုတဲ့သဘောပေါ့အချိန်နေကတော့မကောင်းတော့ဘူးဟိဆွေမျိုးတွေအနေနဲ့ပြင်ဆင်စရာရှိတာတွေကိုပြင်ဆင်ထားကြလိုက်တော့ကျုပ်စိတ်ထင်ဒီမင်းတော့မိုးတော်လင်းပါမလားမသိဘူးအဲ့ဒီလိုပြောပြီးတော့လူနာအတွက်မြစ်တာပို့ပေးပြီးအိမ်ပေါ်ကနေဆင်းသွားခဲ့တယ်လူနာရဲ့ဆွေမျိုးတွေကတော့စုခုံကြပြီဆွေမျိုးစုလို့လည်းများများဆဆမရှိပါဘူးဗျာတောအိမ်ောင်နဲ့ရဲ့ပါဒီထဲမှာအဖေတို့အိမ်ောင်တယ်လဲပါတယ်ဆိုတော့ဒီကိစ္စအဖေခေါင်းပေါ်ရောက်လာတယ်ဆိုပါတော့ဟဲ့ကောင်မတော်မင်းကချက်ချင်းပဲမြိုင်သားကိုသွားဖို့ပြင်စမ်းမြိုင်သားကနေမနဲ့ပြမနဲ့ဆော့ဆော့သူညမလုံးသေးစီကိုတန်ကျူရိုက်ဟိုနေ့ကစားပုတ်ပြီးပြီလေတကြီးဟာကွာစားကြတယ်တန်ကျူပြန်ရိုက်ဒေါ်လုံးတည်းအချိန်နေမကောင်းလို့အသက်မြေကြီးညံ့ညံ့လာခဲ့ပါလို့ရလိုက်အခုပဲလှဲကောက်ပြီးအကြီးကောင်နဲ့သွားကြကဲကျန်တဲ့မိပြားတို့ကတော့ရထဲရွာတဲ့နိုင်ရီအတွက်ပြင်ဆင်ထားကြကနဖြင်းထိုးဖို့ချက်ဖို့ပြုတ်ဖို့အဲ့ကံမှုအတွက်ကိုကာလာသားခေါင်းဆောင်မောင်မြင့်နဲ့တိုင်မြင်ပြီးလောက်ကြမိပြားတို့လည်းထွက်သွားခဲ့ကြတယ်အိမ်မမာတော့ကျုပ်တို့ပဲကြံနေတော့တာပေါ့အဖေကရွာဦးကျောင်းဆရာတော်ကိုသွားရှောက်မယ်ဆိုပြီးထောက်သွားလေအမေကတော့မျက်ရည်ကလေးတဆန်းဆန်းနဲ့ပေါ့ဗျာအမေနဲ့နှုတ်ညာမဒေါ်လုံးကြီးရဲ့ဘေးနားမှာထိုင်နေရဲ့ဗျဒီချေအငယ်မအထောက်အော်တာပဲတော်ပါကြစားဒီအောင်လာကြနဲ့ဘသူမှမရှိတဲ့လှေကအတက်စင်းကိုချစ်ပြီးအတန်အကျိန်းနဲ့អော်နေတာဗျကျုပ်တို့သူ့ကိုမေးကြည့်တော့မှလူလေးယောက်ကဒေါ်လုံးကြီးကိုရွာပြန်တဲသွားမယ်ဆိုပြီးလှေကကနေတက်ဖို့လုပ်နေရတယ်ကျုပ်တို့ပြေဘာမှကိုမမြင်ရအောင်ဟော့ဟော့လှေကားကနေမပြန်သေးပဲအခုထိပြုတ်ပြုတ်တီလောက်ပြီးကြည့်နေကြသေးတယ်အမေကလည်းတော်တော်လန့်လာတယ်ဗျဒါနဲ့နောက်တော့အိမ်ထဲဖျောင်းလိုက်ထုံးပြီးတော့ရှစ်သမျှဗရင်းပေါက်တွေပိတ်ပြီးနေလိုက်ရတယ်အငယ်မပြောတာတော့တကားပိတ်လိုက်ရင်ဒီလူတွေကိုမတွေ့ရတော့ဘူးတဲ့လူနာဘေးနားမှာတယောက်တည်းလဲစောင့်နေကြရင်တဖြည်းဖြည်းညောင်မောင်လာတယ်ဗျကျုပ်တောင်မှအိမ်တိုင်းကိုကြောမိထိုင်ရင်နဲနဲငိုက်လာတယ်ည9နာရီလောက်ရောက်တော့ဒုံနဲ့အတန်ကြီးကြလိုက်တော့မှကြောက်လန့်ပြီးနိုးသွားတယ်ဗျဒေါ်လုံးကြီးကိုကြည့်လိုက်တော့ဒေါ်လုံးကြီးကဗဇက်ကြီးပုတ်လက်သားနဲ့ပက်လက်ကြီးဗျဒေါ်လုံးကြီးရဲ့ဘေးနားမှာတော့အငယ်မကခွိခွိကလေးလဲကျနေတယ်ဟဲ့ငယ်မဒီအပင်မမခံနဲ့အဲ့ချင်သွားရတော့လေငါတို့ရှိတယ်ငါတို့စောင့်မင်းမယ်ကြောက်ပြောပင်မဲ့အငယ်မကတုတ်တုတ်မလုပ်ဘူးဒါနဲ့အငယ်မကိုသွားလုံလို့ရင်ဟဲ့ငယ်မအဲ့ချင်အိမ်ငယ်နဲ့သွားအိမ်စားကြောက်လှုပ်နိုးပင်မဲ့အငယ်မလှုပ်ကုန်မလှုပ်တော့ဘူးဗျအသက်ကတော့ရှိသေးတယ်ဗျဒါပေမဲ့အသက်ရှူတာကတော့မြင့်မြင့်ကလေးပဲဒါနဲ့ကျုပ်တော်တော်ကိုစိတ်ပူသွားမိတယ်အငယ်မအငယ်မကျုပ်အော်ခေါ်နေတဲ့အချိန်
အမေကရင်ွေးချက်ခရအိုးထည့်ထားတဲ့ဗန်းလေးကင်ပြီးအိမ်မော်တက်လာတယ်။ဟဲ့အလက်ကောင်လူနာအနားမှာအော်ချစ်ဟစ်ချင်နေဘာလို့နေရလဲ။အမေအငယ်မအောင်နှုံးမရတော့ဘူးဗျ။လူမမအိုးပြုစုရင်အရေးပြတ်တာများလို့အိပ်ပျော်နေတယ်ထင်မ။ပေါမနှုတ်ပါနဲ့အေး။ဟာအမေဒါရိုးရိုးအိတ်တာမဟုတ်ရဲ့လား။နှုတ်လို့မရတော့ဘူးဗျ။အမေတော့ထိတ်လန့်သွားတယ်။မြို့ပေါ်ကြောင်မှာရင်ွေးကျုံနေတဲ့နှုံးညာမှလည်းအိမ်မော်ကိုပြစ်တက်လာတယ်။ကျောက်တော့ဘဲလောက်နှုံးတော့အငယ်မမနှိုးဘူးဗျရေစက်နဲ့တောက်နှိုးရုံမကလို့ရင်းနဲ့ဖက်ပြီးနှိုးလည်းမထတော့ဘူးအမေကအငယ်မကိုဖက်ပြီးငိုတော့တာပဲကျောက်လည်းဘာလို့အမေမသိပဲခေါင်းတွေထုပ်ပို့နေတယ်နောက်မှဥပဒါပြောတဲ့စကားကိုသတိရသွားတယ်ကိစ္စထူးရှင်သူ့ကိုပြောလို့ပြောသွားတယ်မဟုတ်လားဒါရိုးရိုးတန်းတန်းပြောတော့မဖြစ်တော့ဘူးတေးကြတာကတော့ဥပဒါတခုခုသိနေတာဖြစ်မှာဗျဒီလိုနဲ့ကျောက်လည်းဥပဒါကိုပြေခေါ်ဖို့ဒေါလုံးကြီးရဲ့အိမ်မော်ကနေပြေးစိတ်ခဲ့ပါရောဥပဒါပြောဥပဒါဥပဒါရဲ့အိမ်ကိုမရောက်ခင်ကအတန်ရှည်ဆွဲပြီးဥပဒါရဲ့ခြေထောက်ကိုပြေးဝင်လာခဲ့တယ်။ဥပဒါကကိုယ်အိတ်ကလေးဖွင့်လို့ရေးပြအတန်ရှည်ဆွဲပြီးအော်လာပုံထောက်တော့တော်တော်အရေးကြီးနေပြီထင်တယ်။အရေးကြီးတယ်အရေးကြီးတယ်ဗျအငင်ဘာကိုခေါ်မရတော့ဘူးဗျဥပဒါမျက်မှောင်ကျုပ်လိုက်ပြီးတော့သူ့ဖွင့်နေတဲ့ကိုယ်အိတ်ကိုပြန်ဖုံးလိုက်တယ်။ပြီးတော့မတ်တက်ထားရပြီးပစို့ကိုပြင်ဝင်လိုက်တယ်။ဥပဒါဘာလုပ်တာလဲဗျဟာမင်းနဲ့လမ်းမလို့လေကွာဒါနဲ့ငါတို့ကြီးသွားလို့မဖြစ်သေးဘူးစေးစရာလေးကိုပြရအောင်မယ်စေးစရာလေးကဘာတူလဲဘယ်မှလဲဗျမင်းငါမိဖို့ကြောင့်နဲ့ဝင်သွားလိုက်ကြောင်အိမ်ဘွားကစကားချင်းထဲမှာဘဲဥတွေရှိတယ်အဲ့ဒီကနှလုံးနှိုက်ခဲ့စမ်းကွာဥပဒါခိုင်းနိုင်တဲ့ကျုပ်လဲသူပြောတဲ့အတိုင်းမိဖို့တွေဝင်ပြီးကြောင်အိမ်ဘွားကိုကြိလိုက်တယ်ဘဲဥကဘဲဥပြုတ်ဖြစ်မယ်ဗျနှလုံးလေးရှိတယ်ကြွေပကံကလေးတစ်လုံးနဲ့ထည့်ထားပြီးတော့စကားကလေးနဲ့အုပ်ထားတယ်။ကျုပ်လည်းသူခါနဲ့အတိုင်းဘဲဦးနှလုံးကိုနှိုက်ယူပြီးပြန်ထွက်ခဲ့ပါရော။ဥပဒါကဘယ်လိုလုပ်ပြီးဘဲဦးတွေဝယ်ထားတာလဲဗျ။ကျုပ်တို့အညာမှာဘဲဦးရှားတယ်မဟုတ်လား။စားချေချက်ဦးလောက်ပဲရှိတာ။ဘဲကြတော့ဒီလိုပူအိုက်ချက်တွေ့တဲ့ຢာတွေနဲ့မလိုက်ဖက်ဘူးမဟုတ်လား။ဘဲဆိုတဲ့အမျိုးကရေးကြိုက်တယ်ဆိုတော့အညာမှာတိတ်မမွေးကြအောင်လေ။ဥပဒါကခုတ်ဖနက်ကိုတကွက်ကွက်နဲ့စီးသွားရင်ဒွေးချောင်းဘက်ကတောတဲ့တွေကနေလည်းတက်လာကြတယ်ကွာ။သူတို့စီမှာဘဲဥပါလာတယ်။ငါလည်းဘလို့စားချိန်မှမသိလို့ဈေးကြီးပြေးပေါ်လိုက်တာဟိ။အတော်ပဲ။အခုမှဟန်ကျသွားတော့တယ်။ဥပဒါအနောက်ကိုကျုပ်လည်းဘဲဥတလုံးကမြေကောက်ကောက်ဖောင်အောင်လှိုက်လာခဲ့တယ်။ဒေါလုံးကြီးရဲ့အိမ်ပေါ်ရောက်တာနဲ့ဥပဒါအရင်ဆုံးဒေါလုံးကြီးကိုကြည့်ပြီးဟိုက်သွားပြီဟာလို့ရေရွတ်လိုက်တယ်။တခါဒေါလုံးရဲ့ဘေးနားမှာလဲကျနေတဲ့အငယ်မကိုကြည့်ပြီးဟာသူလည်းသွားပြန်မှာဟာ။ဥပဒါအဲ့လိုပြောတာအမေကကြားတာနဲ့ငိုတော့တာပဲဗျာ။ဥပဒါရဲ့ပြောပုံရဆိုရင်သူတို့နှစ်ယောက်လုံးတေးကြပြီဆိုတဲ့အထိပယ်မဟုတ်လား။ဥပဒါကတော့သူ့စကားကိုသူမသိပုံနဲ့ဟဲ့မတန်။ညီကဘာဖြစ်လို့ထငုံရတာလဲ။ဥပဒါကြီးပဲပြောတယ်မဟုတ်လား။ကျမသမီးလေးသွားရှာပြီဆို။သွားပြီဆိုတာတေးပြီလို့ပြောတော့မဟုတ်ဘူးလားရှင့်။ညီနဲ့ခတ်ပါတယ်အေး။သွားပြီဆိုတာကတော့ဟုတ်တယ်။တေးပြီဆိုတာကတော့မဟုတ်ဘူး။ဥပဒါစကားဘလို့ကြီးလေဗျ။သွားပြီဆိုတာသူတို့လက်ပြတွေထွက်သွားပြီတနေရာကိုရောက်သွားပြီလို့ပြောတာ။လူကသေးတော့မသေးသေးဘူးကွ။လက်ပြလွင့်နေတယ်လို့ခေါ်ကြမှာပေါ့ကွ။သူတို့ပြန်ခေါ်နိုင်ရင်သူတို့အသက်ရှင်မှာပါကွ။ဥပဒါပြောတော့အမေကအားတက်သွားတယ်။ဒါဆိုကျမသမီးလေးကိုကဲပါအောင်ဥပဒါ။ဘာမှပုံမနေနဲ့မတန်း။ငါတရားလုံးရောက်နေပြီပဲ။ဒီလောက်ကတော့တာရင်တို့အထွက်ကပတ်မွားလိပါဟာ။ဥပဒါကျုပ်ဘက်ကိုလှည့်ပြီးကဲအလက်ကောင်ဒေါလုံးကြီးကိုအိမ်ဝင်တကားနောက်ရွှေ့လာခဲ့ကျုပ်ကဒေါလုံးကြီးကိုဆွဲပြီးတည့်ရတာပေါ့ဥပဒါအမေဘက်ကိုလှည့်ပြီးမတန်ကထမင်းပကံတစ်ခုတည်းကိုရောက်မှတစ်ချောင်းနဲ့ထမင်းတစ်ခေါ်စာထည့်ခဲ့ပြီးတော့အဲ့ဒီရောက်မှကိုပါယူလာခဲ့ကြာလာအမေကလည်းကြပြကြရနဲ့မြို့ပေါ်တွေဝင်သွားတယ်အပြင်ပြန်ထွက်လာတော့တံပကံပြားထဲမှာထမင်းတစ်ခေါ်ပုံထားတယ်ဘေးနားမှာတော့ထမင်းအုံးမှွေတဲ့ဇီးသားရောက်မှတချောင်းကိုလည်းတင်ထားသေးတယ်ဗျ။ဥပဒါကြုတ်ယူလာတဲ့ဘဲဥပြုတ်တလုံးကိုထမင်းပကံနဲ့ထည့်ထားတယ်။ငါ့ကိုချီတလုံးပေးစာ။အမေကခက်မြက်မြက်ပဲဒေါလုံးကြီးရဲ့အိမ်ထရံမှာစိုက်ထားတဲ့ချီလုံးကိုပြလိုက်တယ်။အဲ့ဒီခေတ်ကအိမ်တိုင်းစိတ်လိုလိုရကဲခတ်ကြတယ်ဆိုတော့ချီလုံးနေရာလဲအိမ်တိုင်းလိုလိုရှိရလေ။ဥပဒါချီလုံးကိုဘေးနားချပြီးတော့ဒေါလုံးကြီးရဲ့ခေါင်းရည်မှာစောင့်ညောက်ထားလိုက်တယ်။ပြီးတော့ထမင်းပကံကိုယူပြီးတော့ဒေါလုံးရဲ့နှစ်ဖူးပေါ်ကိုတင်လိုက်တယ်။တခါရောင်းမကိုကောက်ယူပြီးတော့တံပကံကိုတထောင်ထောင်နဲ့ခောက်တယ်ဗျ။ဒ
ပါဇက်ကလည်းရှုပ်သေးတယ်ကလုကလုကလုဘုဒ္ဓဘုသမီးရဲ့လက်ပြဒီဟိုပြက်လာဒီဟိုပြက်လာဒီဟိုပြက်လာတောကျိုတောကြခြုံညိုခြုံကြအိမ်ညိုအိမ်ကြမတော်ပါနဲ့လာလာဘုဒ္ဓဘုသမီးစီကိုပြက်လာဥပဒါဖုတ်ဖွဲ့နေတဲ့ရွတ်ဆိုပြီးတဲ့အချိန်မှာပကံကိုပြန်ချပြီးတော့ခြေခင်ကခြေကျိုးနဲ့ဒေါလုံးကြီးရဲ့ဘက်ဘက်လက်ကဝတ်ရောပတ်ချီတယ်ပြီးတော့ခုနကလိုပြန်ရွတ်လိုက်ခြေလုံးကိုခြေလိုက်နဲ့ခုနကတိတိလှုပ်ပြီးတဲ့အခါကျမှရက်လိုက်တယ်ပြီးတာနဲ့ထမင်းပကံနဲ့ရဘဲဦးပြုတ်ကိုကောက်ဟုတ်လာပြီးတော့ဒေါလုံးကြီးရဲ့ခေါင်းနာကျဲမြင့်ကိုပောက်ခွဲလိုက်တယ်ဗျဘဲဦးပြုတ်ကကွဲပြီးအဖက်တွေလင်းစင်ထွက်သွားတယ်ဥပဒါဘဲဦးပြုတ်ကိုလက်ညှိုးနဲ့ထူပြီးမှွင့်နှောက်လို့လက်ပြောင်လွင့်သွားတာတော့ဟုတ်တယ်ဒါပေမဲ့တမတ်ရိုးကြတော့မဟုတ်ဘူးသူ့ကိုယ်ထဲမှာအလုံးတစ်လုံးရှိနေတယ်အဲ့ဒီအလုံးကဘေလုံးလိုမျိုးပဲဒါပေမဲ့ငါစမ်းကြည့်ရတဲ့လောက်ကတော့ပညာတွေတွေ့တယ်ဒီတော့တမတ်ဘေလုံးမဟုတ်ဘူးအဲ့ဒါဘူးလုံးပဲကွာဥပဒါကျုပ်တို့ကိုကြည့်ဒေါလုံးကြီးဒီလိုဖြစ်တာစုံတယောက်ရဲ့ဘူးသွင်းတာကိုခံရလို့ပဲကွာဘူးသွင်းတာမအောင်မြင်လို့ဘေးထွက်ဆိုးကျိုးအနေနဲ့အခုလုံဖြစ်တာပဲကွာဒါဆိုဘူသွင်းတာအောင်မြင်သွားတယ်ဆိုရင်ရောဘူသွင်းတာအောင်ရင်တော့ဒေါလုံးကြီးကဆုံးဖြတ်ပြီပေါ့ကွာဥပဒါရဲ့ဒေါလုံးကြီးပဲကြည့်မနေပါနဲ့ကျမသမီးလို့လည်းပြက်ခေါ်ပါဦးတော့ဩအေးခွားမယ်ခွားမယ်အလက်ကဒေါလုံးကြီးကိုပါပြန်ထားပြီးမင်းညမကိုဒီကိုခေါ်လာခဲ့ဥပဒါပြောပြောဆိုဆိုနဲ့ခုနကကြထားတဲ့ဘဲဦးအစနာတွေကိုကောက်ပြီးအိမ်ရှိချက်ပြင်းကိုလှုပ်ပြစ်လိုက်တယ်ကြကျုပ်ကအငယ်မအကိုချထားလိုက်ရင်သူ့ရောခုနကလိုခေါ်မလားဥပဒါခေါင်းခါပြီးတော့ခုနကနီးကလူကြီးกว่าမကြမ်းမာတဲ့လူတွေအတွက်နီးกว่าကလေးတငယ်အတွက်ကြတော့ကလေးခေါ်တဲ့နီးတက်တက်ရှိတယ်အမေကိုလည်းထမင်းဖြူပကံနဲ့ထည့်ပြီးယူခိုင်းတယ်ရောက်မှတော့မပါတော့ဘူးဗျအဲ့ဒီထမင်းနဲ့ကိုကျန်တဲ့ဘဲဦးတလုံးထည့်ပြီးတော့အငယ်မရဲ့လက်နှစ်ဖက်ကိုကန်လိုက်ရင်လေးပြလေးရေလေးပြလေးရေပြန်လာပါအဖေနဲ့အတူပြန်လာနေပါအမေနဲ့အတူပြန်လာနေပါအကိုကြီးအမကြီးတွေနဲ့အတူပြန်လာနေပါဥပဒါအတန်တိတိလေးနဲ့ပြောတယ်ကငါကတော်တွေမနှဲလဲဝင်ပြောတတ်တဲ့အတန်လူမျိုးပေါ့ပြောရင်လည်းအငယ်မရဲ့လက်ဝါးနှစ်ဖက်ကိုလည်းလက်ခုပ်တီးတယ်လို့မျိုးတီးတီးပေးတယ်လူလယ်တွေနဲ့ပေါင်းနေပါနဲ့လူညာတွေနဲ့ပေါင်းနေပါနဲ့လှဲ့စားတက်တက်ဖန်းစားတက်တက်ဆုံးကဝတ်တွေနဲ့ပေါင်းနေပါနဲ့တစေတရဲတွေနဲ့ပေါင်းနေပါနဲ့လေးမြရရဲ့လှင်မြန်ချင်းမျိုးငါကလေးတွေရဲ့လှင်မြန်ချင်းမျိုးနဲ့ပြန်လာခဲ့ပါ။စပားတွေကိုလည်းစောင်းလာခဲ့ပါ။စပက်ကြီးတွေကိုလည်းဆောက်လုပ်ပေးပါ။ဖယားတကအကြောင်းတကဖယားအမအကြောင်းမဖြစ်ပါစေ။တန်နှုံးကိုကိုက်ဖြတ်ရင်လည်းပြတ်ပါစေ။ကြောက်တုံးကိုကိုက်ဖြတ်ရင်လည်းပြတ်တော့ပါစေ။ဆံဖြူသွားချိုးတိုင်းကျဲမှာအသက်ရှိပါစေ။ဥပဒါအဲ့လိုပြောပြီးတော့အငယ်မရဲ့ပါဇက်ကိုပိတ်လိုက်ဖွင့်လိုက်လှုပ်ပေးနေတယ်။ဒီအချိန်အငယ်မရဲ့ကုံလုံးကတင်းနဲ့တစ်ချက်တုံသွားတယ်ကြကျောက်ကအငယ်မအောင်ထိမ့်ပြီးကင်ထားလို့တိလိုက်တာဥပဒါချက်ချင်းချီကင်းကိုကောက်ယူပြီးတော့အငယ်မရဲ့လက်တွေကိုချီကင်းနဲ့ပတ်တယ်ဘဘက်ကိုသုံးမပတ်ပြီးချီကင်းအဆောက်တွေကိုချီနှောက်ပေးလိုက်တယ်ညာဘက်ကိုလည်းဒီအတိုင်းပဲလှုပ်ပေးလိုက်တာပဲဗျတခြားတော့မသိပေမဲ့ဥပဒါရဲ့နှစ်ဖူးပြောင်ပြောင်ကြီးကနေချွေးတွေစို့နေရပဲဗျပြီးတော့အကျန်းဘက်ကလုံးနဲ့ရေလေးတွေကိုသူ့လက်နဲ့ယူပြီးတော့အငယ်မရဲ့မျက်နှာကိုရေနဲ့တောက်ပေးလိုက်တော့အငယ်မတယောက်မျက်တောင်နဲ့ပိတ်ခတ်ပိတ်ခတ်ဖြစ်လာပြီးလက်နိုးလာပါလေရောအကြီးတောင်လုံးအကြီးတောင်လုံးအငယ်မနိုးလာပြီမဲ့ပါဇက်ကရရွတ်နေတယ်သူ့ကြည့်ရတာတော်တော်လေးမောနေတဲ့ပုံပဲဥပဒါလည်းမောသွားတယ်ထင်ပါရဲ့တိုင်လေးမိပြီးတော့ထိုင်နေတယ်အလက်ကအဲ့ဒီပကံတွေကဘဲဦးပြုတ်နဲ့ထမင်းတွေကိုနေဖက်ပြီးတော့အငယ်မကိုတက်လို့နှလုံးလောက်ခွန့်ကျွေးလိုက်စမ်းပါဥပဒါပြောတဲ့အတိုင်းကြုတ်လဲဘဲဦးအခွန်ခွာပြီးထမင်းနဲ့ရောနေပြီးအငယ်မကိုကြွေးတယ်။အငယ်မမစားဘူးဆိုပြီးလုံနေလို့သူ့ကိုနည်းနည်းငောက်လိုက်ရသေးတယ်ဗျ။အငယ်မကိုထမင်းကြွေးနေတော့ဥပဒါလက်ပြခေါ်တယ်ဆိုတာခုမှပဲမျက်မြင်တွေ့ဝူးတော့တယ်။ကြားဘူးတော့ကြားပြီဗျ။ဒါနဲ့လက်ပြဆိုတာဘာလဲဗျ။ဥပဒါရင်းနှီးကြံခွက်ကိုကောက်ပြီးတကြိုက်မောလိုက်သေးတယ်။ဒီလိုကလက်ပြကိုမြန်မာအဘိဓာန်ထဲမှာဘယ်လိုပြောထားတယ်လဲဆိုရင်ပန်းမွင့်တွေမှာနားတဲ့လက်ပြာကိုဖော်ပြသလိုတသက်ဝရရဲ့ရုပ်တရံမှာကင်းတည်တဲ့အသက်ဇီဝနဝဉ္ဇဉ်လို့လည်းအထိပ္ပယ်ဖွင့်ထားတယ်။ငါတို့အခုလောက်တဲ့လက်ပြာတော့ခုနနဝဉ္ဇဉ်ကိုပြောတာပဲကွ။ဒါဆိုအဲ့ဒီနဝဉ္ဇဉ်ကောင်လက်ပြာလို့ခေါ်ကြတာပေါ့နော်။ဟုတ်တာပေါ့ကွာ။လ
လူတယောက်ကမကြမ်းမာလုံးလို့ပဲဖြစ်ဖြစ်ခြောက်ချားစရာတစ်ခုခုမြင်တွေ့လိုက်လို့လန့်သွားတာပဲဖြစ်ဖြစ်အဲ့ဒီအခါမှာလန့်ပြီးမြင်မျောသွားတာ哦လက်ပြလွင့်နေလို့ခေါ်ကြတယ်မဟုတ်လားပြီးတော့လက်ပြလှတယ်ဆိုတာလည်းရှိသေးတယ်လက်ပြလှတယ်ဆိုတာတော့ကမ္မစိတ်တိတကူရှိတဲ့ပုံကိုယ်တွေကအဲ့ဒီလူကိုအလွယ်တကူပူးနိုင်ကတ်နိုင်လူတို့လိုကြိုးဆွဲခိုင်းနိုင်တဲ့လူတွေကိုပြောတာကွာအငယ်မတော့ကြောက်ထမင်းခွန်တာကိုငြိမ်ပြီးစားနေတာပါပဲနောက်တစ်မျိုးကလက်ပြနှုတ်တယ်ဆိုတာလည်းရှိသေးတယ်တိုင်နှင်းရှင်တဲ့သူကိုရှင်ကသူတို့နှစ်တက်တဲ့လူရဲ့အသက်ကိုနှုတ်တာအောင်လက်ပြနှုတ်တယ်လို့ခေါ်တယ်ကွာနောက်ပြီးတော့လက်ပြခွဲတယ်ဆိုတာလည်းရှိသေးတယ်များသောအားဖြင့်မိဘနဲ့တာသမီတေခွဲခွဲတဲ့အခါတေသွားတဲ့မိဘတာသမီကိုစိတ်ဆွဲနေတယ်ဆိုရင်လက်ပြခွဲတဲ့နီးလန်းနဲ့လက်ပြခွဲပြရတယ်ကွာမဟုတ်ရင်တေဆုံးသွားတဲ့မိဘရဲ့ဝိညာဉ်ကတာသမီအနောက်မှာဆက်ကပ်နေတတ်တယ်အဲ့ဒါတော့ကြားဖို့တယ်ဗျာဖိုးတာတီအမေတေတော့အဲ့လိုပဲလက်ပြခွဲတယ်ဆိုလာလောက်ကြတယ်မဟုတ်လားအေးအဲ့လိုမခွဲပြင်တေသွားတဲ့မိဘကကိုသားသမီးကိုချစ်လွန်လို့ကလေးကိုမကြမ်းမအောင်လှုပ်တက်ကြတယ်။ကလေးကိုချူချအောင်လှုပ်တက်ကြတယ်။ကလေးလက်ပြငင်းလက်ပြတော့နှုတ်ပြီးတေအောင်လှုပ်တက်တယ်တဲ့။ဟာကြောက်စရာကြီးနော်။ပြီးတော့ရှေးယူစားတခုလည်းရှိသေးတယ်ကွာ။အဲ့ဒါတော့အိတ်တဲ့အခါပက်လက်မအိတ်နေတဲ့။ဗစက်မဖွင့်စင်နေတဲ့။အဲ့လိုဗစက်ဖွင့်သွားတဲ့အခါဗစက်ထင်းရနေလက်ပြထွက်သွားပြီးတော့လက်ပြရှောက်သွားနေတတ်တယ်။အဲ့လိုလျှောက်သွားရင်လက်ပြလမ်းပြောက်ပြီးတော့အိုးတွေခွက်တွေဂလန်တွေထဲမှားဝင်အဲ့လိုကလက်ပြပြောက်တယ်ဆိုပဲကွာဒါကြောင့်ရှင်းတော့ညဘက်ဆိုရင်အိုးတွေခွက်တွေကိုပက်လက်မှန်လန်ထားရဖို့လို့ဆိုကြတာလीဒါကြတော့တမျိုးကြီးရတယ်ဗျဒါနဲ့လက်ပြခေါ်တဲ့အထဲမှာဘဲဦးနေရဘာဆိုင်လို့လဲဗျအေးအဲ့ဒါတော့ငါလည်းမသိဘူးဒါပေမဲ့လက်ပြနဲ့ပတ်သက်တာလို့ရင်ဘဲဦးရဲ့ခြေလုံးရဲ့မပါမဖြစ်ပဲကွာလက်ပြခေါင်းကြီးတွေအများကြီးရှိရဆိုရင်အားလုံးကတော့ဘဲဦးနဲ့ခြေလုံးပါတာပဲခြေလုံးကတော့လက်ပြချုပ်လို့ဖို့ပေါ့လက်ပြချုပ်ဆိုတာနောက်တစ်ခါလက်ပြထွက်မပြအောင်ချုပ်နှောင်ထားတဲ့အဆောင်တစ်မျိုးပဲ။အော်ပြောလဲစားနဲ့အငဲမလက်ကခြေကျိုးတွေကိုတွားပြီးမဖြုတ်ပြနဲ့နော်။အဲ့ဒါလက်ပြချုပ်ထားတာ။အလုပ်တွေလုပ်နေရင်သူ့လိုလိုပြတ်သွားတာ။ပျောက်ကျသွားတာကလောက်ကောင်းတယ်။ဒါပေမဲ့ရည်ရွယ်ချက်ရှိရှိနဲ့တော့တမင်မဖြုတ်ပြရအောင်။ဟုတ်ဟုတ်ကဲ့ပါဥပဒါကြောက်မှသားထားပါမယ်ဒီကတစ်ချိန်လုံးဘေးမှာထိုင်ပြီးနားထောင်နေတဲ့အမေကဒါနဲ့ကိုပေါ့မောင်ပြောပြတာတော့လက်ပြဆိုတာဗုဒ္ဓဘာသာမှာမရှိဘူးလို့ပြောတယ်ထေရဝါဒအစစ်မှာလက်ပြကောင်းတို့ဝိညာဉ်တို့နာကောင်းတို့ဆိုတာမရှိဘူးတဲ့အမေကဝင်ထောက်ပေမဲ့ဥပဒါအပြုံးတော်မပြတ်ပါဘူးဗျာအေးလူတွေကတော့ဒီလိုပဲပြောကြတာပါပဲငါအထင်ကတော့လက်ပြဆိုတာအတိတ်ပဲဖွင့်မှုချင်းမတူတာဖြစ်မှာပါတကယ်တော့ဒီလိုလက်ပြနဲ့ဆက်ဆက်တဲ့ကိစ္စတွေဆိုတာပရလောကနာနာဘဝလောကနဲ့ဆက်ဆက်တဲ့အဖြစ်အပျက်တစ်ခုပဲပရလောကနာနာဘဝဆိုတာဗုဒ္ဓဘာသာမှာလည်းရှိတယ်မဟုတ်လားငါတော့ညံလိုက်မိမိပါဦးကွာဒါပေမဲ့လက်ပြအယူဆတော့ဒုပမာတွေလည်းယုံတယ်လို့တိုင်းသားတွေမှာလည်းအယူရှိတယ်ကွာရှမ်းတွေမှာလည်းလက်ပြအယူရှိတယ်လို့ကရင်တွေကယားတွေမှာလည်းလက်ပြအယူယုံကြည်ကြတယ်အထက်လန်းအောက်လန်းစောကုပ်ကြီးပြညာတွေမှာလည်းလက်ပြနဲ့စိုင်းနာတွေရှိတယ်ဆိုတော့ငါအထင်တော့မရှိတဲ့အရာတစ်ခုလုံးမထင်ဘူးငါပြောသလိုအတိတ်ပဲဖွင့်မှုချင်းမတူတာပဲနေမှာဘလို့မတူတာလဲဗျဟာအလောက်ကောင်တို့ကတော့ဝေးပြီဟေ့ငါရှင်းရှင်းပဲပြောမယ်မင်းတို့ဒီဘက်မှာအလောက်ကောင်လို့လူတိုင်းသိပေမဲ့မင်းတို့တခြားနေရာမှာတော့ခင်မောင်းလို့ပဲသိတယ်ဆိုပါစို့အဲ့ဒီခင်မောင်းဆိုပြီးသိတဲ့လူနဲ့အလက်ကောင်လိုပဲတည်တဲ့လူနဲ့စုံမှပြီးတဲ့သူတို့နှစ်ယောက်ကမင်းအကြောင်းပြောတဲ့အခါခင်မောင်ဆိုတာအလက်ကောင်ပဲလို့တွေ့ပြီးမသိထားဘူးဆိုရင်ခင်မောင်ဆိုတာတစ်ယောက်အလက်ကောင်ဆိုတာတစ်ယောက်ဆိုပြီးထင်သွားကြတယ်မဟုတ်လားအော်ပေါက်ပြီပေါက်ပြီဒီအချိန်အငယ်မလည်းကြုတ်ခွန့်ကျွေးတဲ့ထမင်းပကံကိုပြောင်းနေအောင်စားလိုက်ပါလိရောစားတော့ပြီးတော့ရေတွေပါတွေတောက်ပြီးတော့မှအငယ်မကစကားစတယ်ဗျအမေအကြီးတော်လုံးနဲ့တမီးနဲ့ဒီနောက်မှထိုင်နေတော့အိမ်မောင်မိမကြီးတယောက်တက်လာတယ်။အဲ့ဒီမိမကြီးကအဝတ်အစားတွေလည်းမပအောင်။ဇပင်ကတော့အရှိကြီးပဲ။ဟိုးမြေကြီးကိုထိနေတာ။အငယ်မပြောတော့ကိုကျုပ်တို့စိတ်ဝင်တစားနဲ့နားထောင်နေတာပေါ့။အဲ့ဒီမိမကြီးကအကြီးတော်လုံးကိုကြည့်ပြီးတော့ဟဲ့မလုံးငါနဲ့လိုက်လာခဲ့။လာသွားကြမယ်ဆိုပြီးခေါ်ပါရော။အကြီးတော်လုံးကလည်းလှဲနေရကားနဲ့ငေါက်ကနဲ့ထထာပြီးမတက်ရက်လိုက်တာပဲအမေ။သူသွားကနေကြတော့သမီးဘက်ကိုလှည့်ကြည့်တယ်လေ။ငါတို့မလေးကိုသိချစ်လို့
အကြီးနဲ့လိုက်ခဲ့ပါလားဆိုပြီးတော့ခေါ်တယ်ဟင်ဒါနဲ့ပဲနေရာလိုက်သွားရောလားကျုပ်ဒေါသထွက်ထွက်နဲ့ထပြောလိုက်တယ်တမီးကလည်းအကြီးအနေမကောင်းတယောက်တည်းသွားလို့မဖြစ်ဘူးဆိုပြီးလိုက်သွားတာပေါ့ကိုလည်းရဲ့ဟင်ငတုံးမအဲ့ဒါနင့်အောင်လက်ပြနှောက်ချင်တော့ခေါ်သွားတာဒါလေးတော့နင်မသိဘူးလားကျုံငေါက်လိုက်တော့အငယ်မမျက်နှာပိုင်ကျသွားတယ်ဥပဒါဘေးအထိုင်နေအလက်ကောင်ရကလေးကမသိလို့လိုက်သွားတာလေကလေးကိုဖိစုံမနေပါနဲ့မင်းကိုရောမင်းကလေးချော့ချော့လှလှခဏလိုက်ခဲ့ပါဆိုရင်လိုက်သွားတာပဲမဟုတ်လားဥပဒါပြောတော့ကြုတ်လဲဖြီးလိုက်ရင်ဟာအဲ့ဒါတော့ဗျကဲတမီးဆက်ပြောပါအောင်အဲ့ဒီမိမကြီးကတမီးတို့ကိုရွာအပြင်ကိုခေါ်သွားတယ်တမီးတို့ကလမ်းလျှောက်နေတယ်ဆိုပေမဲ့မြေကြီးနဲ့ခြေတောင်းနဲ့မထိပဲသူ့လိုလိုရေသွားသူ့လိုကြီးသွားနေကြတာရွာအပြင်ရောက်တော့ဟိုးတော်တဲ့အနားမှာအင်းကြီးအင်းကောင်းတွေမှာအများကြီးပဲအင်းကြီးတွေစီကနေလဲအလင်းရောင်တွေဝင်းလန့်နေတာမသိရင်မျိုးကြီးနဲ့အောင်တူတယ်အဲ့ဒီမိမကြီးကတမီးတို့အဲ့ဒီကိုသွားကြင်လာဆိုပြီးခေါ်သွားတယ်အဲ့ဒီမှာပျော်စရာကြီးမိရဲ့အဝေးကလှမ်းကြည့်တော့ရွာကြီးလိုပဲတဖြည်းဖြည်းနဲ့နီးလာတော့တချင်းဆိုရင်မောင်းထောင်းနေတဲ့မင်းကလေးတွေလမ်းမပေါ်မှာပြေလွာဆော့ကစားနေတဲ့ကလေးတွေအဆုံမှာပဲမိရဲ့ဒါနဲ့တဖြည်းဖြည်းနီးလာတော့မှတမီးကကြောက်လာတာနင်ပြောတော့ပြောစရာကောင်းတယ်ဆုံးဟုတ်တယ်လေအဝေးကလှမ်းကြည့်တော့ပြောစရာကြီးအနားရောက်တော့မှမောင်းထောင်းနေတဲ့မင်းကလေးတွေကကိုလက်တွေကိုမောင်းဆောင်နဲ့ထည့်ပြီးထောင်းနေကြတာအမေရဲ့လက်ကအသားတွေဆိုရင်စစ်စစ်ညံ့ညံ့ကျင်းနေရပဲပြီးတော့သူတို့ကတချင်းစုံနေတာမဟုတ်ပဲအော်ဟစ်ပြီးညင်ညွတ်နေကြတာလမ်းမှာပြေးလွှတ်ဆော့နေတဲ့ကလေးတွေဆိုရင်လဲသူတို့ကဆော့နေတာမဟုတ်ဘူးသူတို့ရဲ့အနောက်ကနေခေါင်းနှလုံးပါတဲ့ခွင်းနဲ့ကြီးကလိုက်နေလို့ထွက်ပြေးနေကြရတာအပြင်းနေနေတဲ့ကလေးကိုခွင်းနဲ့ကြီးကအကောင်လိုက်ကိုက်ပြီးမျိုးပြစ်တာအမိရဲ့ဟာနေပြောတာနားထောင်ရင်ငါတော့စက်သိန်းတွေထလာပြီဒီလိုနဲ့အဲ့ဒီရွာအဝင်နားအောင်ရောက်တော့တမီးကမသွားရတော့ဘူးအိမ်ကြီးတွေဆိုရင်လည်းမြူးတွေလင်းနေတာမဟုတ်ပဲမြူးတွေလောင်နေကြတာဒါပေမဲ့အကြီးနဲ့အဲ့ဒီမိန်းမကြီးကတော့တမီးကိုမရမကခေါ်တယ်တမီးပြောပြတာတွေကိုလည်းသူတို့ကမယုံကြဘူးဒီအချိန်မှာပဲတမီးကိုခေါ်နေတာကြားလိုက်ရတယ်ခေါ်တော့ဥပဒါအတန်းနဲ့တူတယ်။ဟိုမိမကြီးကနင့်ကိုခေါ်နေတာပြက်မထူးနဲ့တဲ့။ဒါနဲ့တမီးလည်းဘာဖြစ်လို့လဲဆိုပြီးတော့ရှင်းလို့ထူလိုက်တာ။ဘယ်ကနေဘလို့ဖြစ်ပြီးတော့ဒီကိုပြောင်းလာတယ်လည်းမသိပါဘူးအမေရဲ့။အမေကဥပဒါကိုကြည့်တယ်ဗျ။ဒါဆိုအကြီးတော်လုံးကရောဟိုလိုက်သွားလား။လိုက်သွားလောက်မှထင်တာပါပဲ။အကြီးကိုတမီးကလမ်းမှာပြောပါသေးတယ်။အကြီးကမယုံတာခက်တာ။ဥပဒါတပြေးရှိကြီးတစ်ချက်ကိုချလိုက်တယ်။နောက်တော့ဥပဒါကြီးပြန်သွားတော့တာပါပဲ။သိမကြအောင်ညာ9နာရီလောက်မှာအကြီးတော်လုံးလည်းအသက်ထွက်သွားတော့တယ်။အဖေတို့စီစဉ်ထားသလိုအကြီးတော်လုံးအတွက်နာရီတွေပြင်ရဆင်ရတာပေါ့။ဒီရက်ပိုင်းအတွင်းနာရီအလုတ်များနေတာနဲ့ဥပဒါကြီးစီကိုတော့မရောက်ဖြစ်ဘူးဗျာ။အမေပြောတာကတော့အကြီးတော်လုံးကမိစ္ဆာရွာကိုရောက်သွားတာတဲ့။အကြီးတော်လုံးကအရင်ကလည်းအကုသိုလ်အလုတ်တွေလုပ်ခဲ့သေးတယ်လို့ဆိုတယ်။သူတို့အချင်းချင်းကြတော့တိတ်မှာပေါ့။နာရီရက်လက်ပြီးနောက်ရက်ကြတော့အမေကကျုပ်ကိုမိဖို့ကြောင့်တည်းကနေလှမ်းခေါ်တယ်ဗျ။ဟဲ့အလက်ကောင်ဒီလိုလာစမ်း။ကျုပ်မိဖို့ကြောင့်တည်းဝင်သွားတော့အမေကကျုပ်ကိုဟင်းအုပ်ကလေးတစ်ခုပေးတယ်ဗျ။ကျုပ်လှမ်းကြည့်လိုက်တော့အထက်မှာဘဲဥကိုအလုံးလိုက်ချက်ထားတာလေးနှစ်လုံးဗျ။ဘဲဥကိုမကြည့်သေးမဲအနှစ်ကလေးနဲ့စီပြန်ကလေးချက်ထားတာ။အပေါ်ကပြင်းတော့တဲ့ရွက်ကလေးတွေအုပ်ထားလို့မှွေးကြိုင်နေရပင်။မေဒါဘယ်သူ့ကိုသွားပေးရမှာလဲဥပဒါအတွက်ပေါ့အေးဟိုနေ့ကသူ့မှာဘဲဥဝယ်ထားပြီးမစားလိုက်ရရှာအောင်မဟုတ်လားအဲ့ဒါနေသွားပို့ပေးလိုက်ကျုပ်လည်းဟင်းအုပ်ကလေးကမီးဥပဒါရဲ့အိမ်ကိုပြင်ဝင်လာခဲ့တယ်အချိန်ကြိုက်ပါပဲဗျာဥပဒါထမင်းစားဖို့တောင်ပြင်နေပြီကျုပ်လည်းသူ့ခြံထဲဝင်လိုက်ရင်ဟာဥပဒါထမင်းစားမလို့လုံးနေတာ哦ဒါနဲ့ဘာဟင်းချက်လဲဗျဘာမှမပါပါဘူးကွာပဲနဲ့ရဲ့ငြုပ်သီးစားထောင်းရင်ဟာဒါဆိုရင်တော့ဥပဒါအတွက်ဟင်းကောက်ပါတယ်ဗျဟောဒီမှာဆိုပြီးကျုပ်ကပြောပြီးဥပဒါရဲ့အိမ်ပေါ်တက်မလို့ရှိသေးခြေတော့ကဘလို့ဖြစ်တယ်မသိဘူးလှေကလေးနဲ့တိုက်မိပြီးတော့လဲကြတော့မလို့ဖြစ်သွားပါလေရောအနားအတိုင်ကိုလှမ်းပြီးဖန်ခံလိုက်လို့လူကတော့မလဲပေမဲ့လက်ထည့်ကဟင်းခွက်ကတော့ညကြီးပေါ့ဒါမြင်ထိုးပြီးကျသွားရှာတယ်ဥပဒါတအံ့တော်နဲ့ကြည်ဟာအလက်ကောင်ဘာဟင်းတွေလဲကွာကုန်ပြီကုန်ပါပြီဗျာအမေကဥပဒါစားဖို့ဆိုပြီးချက်ပြလိုက်တဲ့ဘဲဟိုကြီးပြတေးလိုက်ပါတော့အလက်ကောင်ရ
မင်းကြောင့်ငါပထမတခါလဲဘဲဦးငတ်ပြီအခုလဲဒုတိယတခါထက်ငတ်ပြီဟေးငတ်ပြီဟာပရိသတ်များရှင့်ဆုံထီကြီးဥပဒါနဲ့လက်ပြဝတ်တဲ့ညဇလန်းလေးကတော့ဒီလောက်ပါပဲနော်နားစင်အားပေးခဲ့ကြတဲ့ပရိသတ်တွေတူကြီးစီအောင်ကျေးဇူးအထူးပဲတင်ရှိသလိုစာရေးဆရာအကဆောင်လဲကျေးဇူးအထူးပဲတင်ရှိပါတယ်ရှင့်ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမေပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပြည့်စုံခြင်းကျမချင်းမျိုးကိုအစင်ထာဝရပိုင်ဆိုင်နိုင်ကြပါစေရှင်